ရှင်ဖျားတစ်ပင်အောက်မှာတရားထိုင်နေတဲ့အချိန်မှာတော့မွေကြီးကြီးတကောင်ကြောက်လာခဲ့ပြီးတော့သူ့ရဲ့ခန္ဓာကိုယ်နဲ့အရှင်ဖျားကိုအမိုးလာပြီးတော့မိုးပေးပါတယ်။ပြင်သားဝကီ9ဦးကျတော့မွေကိုကြည့်ပြီးတော့လမ်းသွားပြီးမိုးကြီးကြီးရွာချလာတဲ့အချိန်မှာမွေကြီးကဖျားရှင်အတွက်ထီလိုလာမိုးပေးမှန်းတည်သွားကြပြီးမိုးတိတ်သွားတဲ့အချိန်မှာတော့ဖျားရှင်ရဲ့ကိုရောင်ကိုဝါကတောက်ပါလို့လာခဲ့ပါတော့တယ်။သူတွေကအဲ့ဒီအချိန်ကိုကြည့်ပြီးတော့မှဖျားကိုရှေ့ကိုကြပြီးဒီနေ့မှာတော့ဖျားရှင်ရဲ့ယဟန်တွေနဲ့တောင်တလုံးကိုဖျက်သွားတဲ့အချိန်မှာမိုးချုပ်လာတာကြောင့်ပဲဂူထဲမှာနာဖို့ဆုံးဖြတ်လိုက်ပါတယ်။ဖျားရှင်တို့ဝင်သွားတဲ့ဂူထဲမှာယတိတစ်ပါးကျင်းနေပြီးယတိကလည်းဖျားရှင်တို့ဒီနားမှာနားမဲ့အကြောင်းကိုကြားတဲ့အခါမှာစိတ်ပူလာပါတော့တယ်ဒီဂူထဲမှာအရန်ကိုဆိုတဲ့ငကားတစ်ကောင်ရှိနေပြီးလူသားတွေကိုအဓိကစားတာပါဒါပေမဲ့လည်းဖျားရှင်ကဒီမှာနားဖို့ပဲထပ်ပြီးတော့ပြောပါတယ်ယတိကဖျားရှင်ကိုနားဖို့နေရာကိုခေါ်သွားပြီးတော့ဂယူးဆိုင်ဖို့လည်းပြောပါတယ်ဖျားရှင်ကလည်းတင်းနေစွာနဲ့ပဲယတိစီကနေပန်းဒီတစ်လုံးကိုပဲယူလိုက်ပါတော့တယ်အဲနောက်မှာတော့တရားထိုင်နေပြီးညနေနဲ့ချိန်မှာတော့ကြောက်စရာကောင်းလာတဲ့ငကားကြီးတစ်ကောင်ရောက်လာခဲ့ပါတော့တယ်ဘုရားရှင်တရားဟောနေပေမဲ့ငကားကြီးကနားမထောင်မနဲ့တိုက်ခိုက်နေသလိုဘုရားရှင်ကလည်းငကားရဲ့ခေါင်းကိုကန်ပြီးတော့ငကားရဲ့ပါးစပ်ကိုလေးနဲ့မှုတ်ပေးလိုက်ပါတော့တယ်။အဲနောက်မှာတော့ယတိပေးထားတဲ့ပန်းဒီကိုငကားကိုကျွေးလိုက်ပြီးငကားကတခါလေးကိုလိမ္မာရင်ကြီးသွားပြီးတော့ရှစ်ခိုးပါတော့တယ်။နောက်နေ့မိုးနေ့နဲ့ခါမှာတော့ပြစာဝကီ9ဦးကဘုရားရှင်ကိုဂူဝမှာစောင့်နေသလိုယတိကတော့အရှင်ဘုရားကငကားစားတာခံလိုက်ရပြီလို့ပြောနေပါတယ်။သူရဲ့စကားမဆုံးနေခင်မှာပဲဘုရားရှင်ကဂူလေးကနေကြွလာခဲ့ပြီးယတိကအယံကုန်မှာအံ့ဩလို့သွားပါတော့တယ်။ဘုရားရှင်ကတပိတ်ကိုပြလိုက်တဲ့အခါမှာတော့ငကားဆိုးကြီးကမွေတိတိလေးဖြစ်ပြောင်းနေပြီးတော့အထဲမှာရှိနေတာပါအဲ့တော့ယတိကဘုရားရှင်ကိုအရန်ကိုကြီးညိုသွားရပြီးနောက်နေ့မှာတော့ဘုရားရှင်နဲ့ယဟန်တို့တွေစွန့်ကန်ထွက်တဲ့အချိန်မှာအရှိမမိမတယောက်ကယူဒီရဲ့ပေါ်လာပြီးတော့ဒူးထောက်နေပါတော့တယ်သူကငိုယိုပြီးတော့ဘုရားရှင်ကိုသူ့ရဲ့ကလေးကိုကယ်ပြီးဖို့တောင်းပန်နေတာဖြစ်ပြီးဘုရားရှင်ကကယ်ပြီးဖို့တခါတည်းလက်ခံလိုက်ပါတယ်ကလေးမိကအရန်ကိုဝမ်းသာပြီးတော့ဘုရားရှင်ကိုရှ िख ိုးနေတယ်လို့ဘုရားရှင်ကသူ့ကိုအိမ်တို့အိမ်ကနှမ်းပြူလက်တဆုပ်စာရလို့ရှင်တွားပြီးတော့တောင်းခိုင်းပါတယ်တွားတောင်းတဲ့အိမ်ကလည်းမျိုးစင်တဲ့အလိုက်တခါမှအာသူဘမလုပ်ဘူးတဲ့အိမ်ဖြစ်ရမှာဖြစ်ပြီးကလေးမိလည်းလုံးဝမစင်စားဘဲနဲ့တခါတည်းသွားရှာပါတော့တယ်။ဒါပေမဲ့ဘယ်နဲ့အိမ်မဲမိမိအာသူဘကမလုပ်ဘူးတဲ့အိမ်ဆိုတာမရှိသလိုကလေးမိဟာဝမ်းနေစွာနဲ့အရှင်ဘုရားစီကိုရှာမတွေ့တဲ့အကြောင်းရင်းကိုသွားပြီးတော့မေးပါတယ်။ဒီလောကမှာဖျားနာခြင်း၊အိုခြင်း၊နာခြင်း၊တေခြင်းကြက်ကနေဘယ်သူမှမလွတ်မြောက်နိုင်ပါဘူး။လူတွေဟာဆွေးလန်းခြင်းကြောင့်ဒုက္ခအများကြီးရောက်တတ်ပါတယ်။လူတွေကဒီလိုပါပဲတဘာဝတရားကိုမလွန်ဆန်နိုင်ကြပါဘူး။ဘုရားရှင်ဟာကလေးမိကိုဆွေးလန်းစေမထားဖို့တဲ့တရားဟောလိုက်ပြီးဝမ်းနေခြင်းနဲ့မှမနေမျောမှကလေးရောအမေရောတွေဒုက္ခကြီးကနေလွတ်မြောက်မှာပဲဖြစ်ပါတယ်။ဘုရားရှင်ရဲ့တရားအောင်မှာကလေးမိဟာသူ့ရဲ့ဆွေးလန်းခြင်းကိုထားခဲ့နိုင်ပြီးဘုရားရှင်ဟာရောက်လျက်တိုင်းမှာလူသားတွေကိုလောကရဲ့ဆင်းရဲဒုက္ခခြင်းကနေလွတ်မြောက်နိုင်မှုတရားကိုဟောကြားပေးတော်မူခဲ့ပါတယ်။